သမီးရဲ့ကောင်လေးနဲ့ပုံတွေရှောက်မတင်နဲ့ကြားလားတဲ့အမေမြင်လို့ပြောတာတဲ့ဟုတ်အမေတဲ့နောက်မမြင်စရာဘူးနော်တဲ့ပြန်မှုစီကိဘလို့နော်အေးဒါပဲလीနော်အေးအမေတော့ဘာဖြစ်လဲမမြင်စေချင်ဘူးကောင်လေးတော့မဆွလွန်နိုင်အောင်ဒါပဲချစ်တယ်တဲ့အောက်ကစာပြန်ထားတယ်နော်ဝိုင်းရင်ပုဂ္ဂိုလ်ဖြစ်မယ်အစမို့ပါတဲ့ဖြစ်တတ်ပါတယ်တဲ့နော်အေးကြက်ကျင်စင်နော်အေးငါလဲလွတ်လိုက်ရတော့မလားတဲ့နင်းဟာနေကြိတ်တာလို့တဲ့ငါပြောလေပြန်တွဲတာပဲတဲ့နော်အေးအာယုံလာမစားနဲ့တဲ့ဘဲမရပါဘူးဆိုတဲ့နင်တို့စောက်တွဲတွေဂျာငါကလန့်နဲ့တဲ့အေးနော်တကယ်တော့အမှန်နင်တို့တငယ်ချင်းတွေကိုတိုင်ပင်နေပြီးတော့ဘာဖြစ်လဲဒီပြန်တွဲတာပါပဲအေးအဲ့တော့ငါတို့စောက်ကြောင်းလာမပြောနဲ့တော့နော်အေးရန်တွဲတာပဲနင်တို့